ဆိုင်ပြိုးရေးမှာမတုံးမဖြစ်သုံးနေကြတဲ့ပိုးသက်ဆေးနဲ့ပတ်သက်လို့တည်ထားတင်တာတွေကိုမြန်မာ organic ဆိုင်ပြိုးထုတ်လုပ်သူများအသင်းတည်ထောင်သူဇီဝနည်းပညာရှင်ဒေါက်တာတန်းတန်းစိန်ကိုဒေါက်ခင်မျိုးသက်ကမေးမြန်းပြီးတော့တင်ပြထားပါတယ်ရှင်ဆိုင်ပြိုးသီးနှံထုတ်လို့ရမှာသီးနှံတွေအဖြစ်အစီးမခံရအောင်တုံးနေကြတဲ့ပိုးသက်ဆေးပေါင်းသက်ဆေးတွေကိုစနစ်တကျမတုံးရင်အန္တရာယ်ကတိတ်ကြီးပါတယ်ဒါတွေကိုသတိနဲ့တုံးဆွဲသင့်တယ်လို့မြန်မာ organic ဆိုင်ပြိုးထုတ်လုပ်သူများအသင်းတည်ထောင်သူဇီဝနည်းပညာနဲ့တဘာဝဝန်ကျင်အမှုဇီဝဗေဒပညာရှင်ဒေါက်တာတန်းတန်းစိန်ကပြောပါတယ်အရန်ရေးကြည့်ရလို့ထင်ပါတယ်။နောက်တစ်ခုကကြတော့ဒီတုံးဆွဲတဲ့အခါမှာမှန်ကန်တဲ့နှုံသားတွေဖြစ်ဖို့ပေါ့။နောက်ပြီးတော့တုံးဆွဲတဲ့ဒီစိတ်ဖြန့်ကြိယာတွေကလည်းဟိုတည်တည်ချာချာစစ်ဆေးထားပြီးတော့သူ့ရဲ့ဒီဟိုဆောင်ရွက်နိုင်တဲ့အချိန်မှန်ကန်ကောင်းမွန်နေရမယ်ပေါ့။စိတ်ဖြန့်ရမယ်ချိန်ရည်တို့စိတ်ဖြန့်မှုရည်နဲ့ဆက်တဲ့အခါမှာနှုံသားမှန်ဖို့လိုတာပေါ့နော်။စိတ်ဖြန့်တဲ့အခါမှာလေတင်ကဖြန့်ရမယ်လေအောက်ကမဖြန့်ဘူးဆိုတာမျိုးပေါ့။တင့်တော်တဲ့ဝတ်စုံနဲ့နှာခေါင်းစည်းရည်ခေါင်းစည်းရည်အဲ့ဒါတွေဝတ်ဖို့လည်းပညာပေးဖို့လိုပါတယ်။သုံးဆွဲပေးလို့ရှိလို့ရှိရင်တကူရေးတန်ရှင်းဖို့ပေါ့နော်။ဆရာမနောက်တစ်ခုကကြတော့ဒီသုံးဆွဲတဲ့စိတ်ပုံကိုလည်းတည်တည်ချာချာစိတ်ကြောတန့်စင်ဖို့အဲ့ဒါမျိုးတွေလိုတယ်။နောက်ပြီးတော့ဒီစေးမှုတွေကတုံးပြီးသွားပြီဆိုလို့ရှိရင်ဒီဆက်ခင်ပေးမှာအလွယ်တကူလွတ်ပြစ်ကြရပေါ့။အဲ့နာမှာချက်စားတဲ့ကျွဲနွားတွေ၊ဒရိစံတွေအဲ့ဒီအတွက်ကိုသွားပြီးတော့ခြိကင်မိနိုင်တယ်။မြေချောင်းအိမ်နေတဲ့တချို့တွေကလွတ်ပြစ်ကြရတယ်။အဲ့ဒါမျိုးကြလို့ရှိရင်လည်းကျမတို့အဲ့လိုမလုပ်ဖို့ပေါ့။ဒါငါတတော်ဝါတွေခြိကြိုက်တယ်ဆိုတဲ့အကြောင်းပေါ့။ဆိုတော့တချို့တောရွာတွေမှာဒီပိုးတက်ဆေးဘူးကိုပဲရေဆေးပြီးတော့စားထည့်တယ်၊ပဲလှော်ထည့်တယ်၊စနွင်းထည့်တယ်ဒါမျိုးတွေမဖြစ်အောင်ပေါ့ဒီဘူးကိုဖြတ်အောင်ဖြတ်လိုက်ရမယ်အဲ့လိုမျိုးတော့ဟိုလှုပ်ဖို့တော့လွန်မယ်လို့ကျွန်မအနေနဲ့တော့ဒါရေးဘူးရပေါ့ဆင်မဟုတ်ကဲ့ဆရာသုံးတဲ့နေရာမှာအရေးကြီးတယ်လို့ဆွန့်ပစ်တဲ့နေရာမှာလည်းအရေးကြီးတယ်ပေါ့နော်ဆရာသုံးတဲ့နေရာမှာဘာဖြစ်လို့ဒီလောက်တောင်မှသတိထားရတာပါလဲဘာဘလောက်များအန္တရာယ်ကြီးလို့ပါလဲပြောပြပေးပါအော်ဒီပိုတက်ဆေးအစိတ်တရားခန္ဓာရဲကိုရောက်သွားလို့ရှိရင်အလွယ်တကူခန္ဓာကခြေဖြတ်ပြီးတော့မစွန့်ပြစ်နိုင်ဘူးပေါ့နော်။ဥမာတချို့ဟာတွေကစီနဲ့ဖြော်ရတာရှိတော့အစီပြန်နေမှာတော့ပျော်တာရှိတယ်။ဒီနောက်ပြီးတော့ဒီအစိတ်ကဖြစ်တဲ့အတွက်ကြောင့်အသည်းမှာဟိုတွားပြီးတော့စုပုံနေတတ်တယ်။အဲကျွန်မတို့ဒီဘာတရားဝေါ်ဟာရအနေနဲ့ပြောမယ်ဆိုရင်စုပုံအာနိသင်ပေါ့ဆရာမ။တနေ့နည်းနည်းတနေ့နည်းနည်းပေါ့။ဆုံးရလာတယ်ဒါအပြင် bio accumulation ဆိုရဲဇီဝစုပုံအာနိသင်ဆိုရှေ့ရအဲ့ဒါဘာလဲဆိုရင် तू ဟာတက်ရှိဆောင်းလဲဟိုဒီအစိတ်ရောက်သွားပြီဆိုရင် तू ဟာဆောင်းကွဲပွားတာနဲ့အမျှဒီဆေးပါကွဲပွားသွားတော့ तू ဟာဥမာ 1 ppm လောက်ခံရဲရောက်ပြီမဲ့အဲနည်းနည်းကြာလာတဲ့အခါမှာ 150 ppm ဖြစ်သွားနိုင်တယ်ဒါ bio accumulation ရဲ့သဘောတရားအတိုင်းပဲဆိုတော့ तू ကဟိုနည်းဘယ်လောက်ပဲနည်းတဲ့ပမာဏဖြစ်ပါစေ negligible လို့မဖြစ်ဘူး तू ကများတယ်နောက်တစ်ခါကျတော့ bio magnification လို့ခေါ်တာပေါ့ဥမာဆိုပါစို့ဆီယမ်မရဲ့ဥမာဒီဆေးတွေကလွတ်ပြစ်လိုက်လို့အဲမြစ်ချောင်းအင်းအိုင်နေတယ်ရောက်သွားတယ်ဆိုလို့ရှိရင်5သိန်းလေးစားမယ်ဆီယမ်မ5သိန်းလေးထဲမှာ 1 ppm ဆိုရင်အဲ့5သိန်းကို5အလက်ကစားရင်သူ့ခဲလဲရောက်လဲရောက်ကော तू อ่ะ 5 ppm ချိန်ဖြစ်သွား။အဲ့ငါးလက်ကိုနောက်တစ်ခါထပ်စားတဲ့ငါးနဲ့ဆိုတော့သူ့ရဲ့ဒီ food chain တလျှောက်မှာပါတဲ့အခါမှာဟိုထပ်ဆင့်စားရင်စားရင်နဲ့ဒီတက်ရှိတွေရဲ့သဘောတရားအရာ तू อ่ะချက်ချက်သွားတာပေါ့ကြီးကြီးသွားတာပေါ့။အဲ့အဲ့လိုမျိုးပိုးသက်စရာသဘောတရားရှိရင်အစချမ်းမှာတော့ချက်ချင်းကြီးတန်းကနေမသိဘူးပေါ့လေ။မသိဘူးဒါပေမဲ့ခုနကပြောသလိုစုပုံအာနိသင်ဇီဝစုပုံအာနိသင်ဇီဝချက်ထွင်မှုပေါ့။အဲ့လိုကိုရှိလာတဲ့ခါမှာသူဟာပမာဏတစ်ခုပေါ့သူ့ရဲ့ body weight နဲ့နှိုင်းရှင်နဲ့ပမာဏတစ်ခုရောက်တဲ့ခါမှာဒီ cancer ထဖြစ်တာတို့နောက်အာယုံကြောစနစ်တွေထိခိုက်တာတို့နောက်ပြီးတော့သူ့ရဲ့ဒီအစာအိမ်နဲ့ဥလန်းချောင်းမှာ cancer ဖြစ်တာတို့ဆိုတာအခုဆိုရင်တွေ့ကြုံခံစားနေရပြီဖြစ်ပါတယ်။ Okay ဆိုတော့မြန်မာနိုင်ငံမှာအဓိကနော်ဒီပိုးသက်ဆေးကြောင့်ဟိုဖြစ်တဲ့အော်အန်ဒီလေးတွေမြန်မာနိုင်ငံမှာကြုံနေရတာလက်တွေ့ကြုံနေရတာတော့ဥပမာလေးပြပြပြောပြပေးပါ
မြန်မာနိုင်ငံမှာခြားတော့ဗာလေးဂျုံလဲဆိုရင်ဥပမာဆိုပါဆိုเนาะကိုညာပေါ့ဆရာမကိုညာကတော့မှုတ်တက်ဆေးတုံးတာပေါ့เนาะမှုတ်တက်ဆေးတုံးနေဆိုကိုညာဆိုတာဒီလိုမျိုးပေါ့မချက်မပြုတ်ရပဲねစားတဲ့အစားအစာတွေကပို့ပြီးတော့အန်ဒရရှိရဥပမာဆလတ်ရွက်တို့လို့ဒီလိုကိုညာတို့လို့အဲ့ဒါကိုညာတရားယူပြီးတော့စားလိုက်တယ်စားလိုက်ရင်းနေတယ်မိုးဝေအော့အန်တာမျိုးတွေဖြစ်တာပေါ့เนาะဒီ gobi ဒုတ်ကိုကြော်ပြီးတော့စားလိုက်ခါမှာသူရဲ့ဒီဆေးတွေဟာဒီအပင်မှာရှိရဲ့အာနိသင်ရှိရဲ့ရက်ရှိရဲ့အဲ့ရက်ကိုမကြော်ပဲခုံးမိရနဲ့တူရဲ့ဒီ gobi ဒုတ်တွေစားပြီးတော့မိုးဝေအော့အန်တာတွေလည်းဖြစ်တယ်ပေါ့เนาะနောက်တစ်ခါကျတော့ဒီလိုအထားတို့ကြောင့်ဖြစ်တာတွေရှိရဲ့နောက်ပြီးတော့တလွဲသုံးနှောင်းဖြစ်တာတွေလည်းအများကြီးပဲရှိရဲ့ဒါကတော့ကျွန်မမိမဟကြုံတတ်မှာအဲသူကဒီပဲကင်းတွေကိုဆေးဖြန်းတယ်ဆေးဖြန်းတဲ့ခါမှာသူကလေးတင်လေးအောက်လဲမတွက်မိဘူးလားမသိဘူးဖြန်းသမျှတုတ်သေးကုန်ဝင်တယ်ဝင်တော့သူ့ရဲ့မနှက်စာတွေကဒီအံဘတ်လိုမျိုးစို့ပြီးပဲကင်းနဲ့လဲနေရမျိုးပေါ့အဲ့ဒါကိုတော့တွေ့တာပေါ့နော်တချို့ကြတော့လဲဒီဘိုးခွန်တွေပေါ့ဘိုးခွန်တွေကိုစနစ်တကျမစွန့်ပြစ်ဘူးအိမ်သားမှထားတယ်အဲ့ဒါကိုဒါဖဲ့ခုံဘက်မှာဖြစ်သွားတာပေါ့အဲ့ဒါတွေကိုခါရဲနွားတွေကကိုက်တာညဘက်ကြီးလဲဖြစ်တော့ကိုက်နေရမသိဘူးမနဲ့လဲကြလဲကြအောင်နွားရှစ်ကောင်တည်သွားတာမျိုးပေါ့နောက်တစ်ခါအင်းတော်ကြီးပဲပေါ့နော်သူကဖြစ်သွားတာတော့တော်တော်ကြေကွဲဖို့ကောင်းသူကဒီအိုင်ပက်တာအိုင်ကိုပေါင်းတက်စင်းနဲ့ပက်လိုက်တာရိုးရာဒလေးရာရေတွေခတ်ထုတ်တာပဲပေါ့နော်ဒါပေမဲ့သူကကြတော့အဲတားကလည်းအဖေရဲ့ပင်မမ်းပါတယ်ပေါင်းတက်စင်းပက်ချလိုက်တာအဲ့ချိန်မှာငါးတွေမိုးဝေလာတဲ့ငါးတွေကိုအလွယ်တကူကောက်ချတော့ဒါပေမဲ့အဖေမှာကြတော့ဒီချစ်တလုံးမှာတမန်းရှာထားတာရှိတယ်ရှိရောအဲ့ဒံရရဲကိုဒီပေါင်းတက်စီအောင်ဝင်နေအောင်မတိလိုက်ဘူးအိမ်ပြန်သွားတော့ကုတ်ရင်းကုတ်ရင်းနဲ့ဒီအသားတွေပဲ့လာတာသူကဟိုစီချိုတွေပါလေရှိတော့ကုလို့မရတော့အဲတလာတွင်းတည်သွားတာတွေနောက်တစ်ခုကဒီလက်နဲ့မှွေလို့အဲလက်ကြီးတွေထုံလာတာတွေဒါတွေအများကြီးပဲပေါ့နော်ဒါကိုဝင်ဆောင်မိခင်နေဆိုလို့ရှိရင်ဆေးဖြန်းထားတဲ့အခင်းရဲ့တပိုင်ပတ်လဲကိုမတွားရဆိုတာမျိုးဒါ WHO တို့ပါတော့သတ်မှတ်ထားတယ်မိခင်ရဲ့ body weight နဲ့ဒီကလေးရဲ့ body weight ကိုကြည့်လိုက်ကလေး body weight ကတေးတဲ့ခါကျတော့ကလေးမှာထိတဲ့ခါမှာဒီအင်ကာမစုံတဲ့ကလေးမွေးရတယ်။အိန္ဒိယကဘာလို့လောက်မစိုးပင်နဲ့တော့ကြိုကြားကြိုကြားလေးတော့တွေ့လာပြီပေါ့နော်။ဒီကင်ဆာခံစားရပြီးဆုံးသွားတဲ့ group တွေကတော့ရောင်းတဲ့လူတွေဖြစ်နေတာတော့ကျွန်မတော်တော်များများတော့တွေ့နေရပြီ။ဒေါက်တာတန်းတန်းဆင်ရဲ့ပြောကြားခြင်းတွေပဲဒီသတင်းဖတ်တဲ့သိပ္ပံနဲ့နှီးပညာကဏ္ဍကိုဒီမှာပဲရန်လာလိုက်ပါရစေ။နောက်တစ်ပတ်မှာပြန်ပြီးဆုံရအောင်ပါနော်။ဒေါက်ကင်မြူတဲ့အပတ်စဉ်တင်ဆက်နေတဲ့သိပ္ပံနဲ့နည်းပညာကဏ္ဍပါရှင်။